ဒီမနက်ကမှပညာသင်ကြားရေးတာဝန်ထမ်းဆောင်တော်မယ်အမေရိကန်ဂျေဆိုင်ပီးစ်ကော့စ်စီနာဝန်နဲ့နေဟာမေလ၂၆ရက်နေ့ကရန်ကုန်မြို့ကရွေးအင်းနယ်မှာကျန်းသစ်စာကျင်းစုပွဲပြုလုပ်ခဲ့ကြပါတယ် American Tamarajun of Kennedy Ha, Tonguya Chosa Kuni Krega, Gaba Yayaga, Pumyamu Nauchare, Dami Riga, Sajui, Siwai, Pinyai, Jemai, Tabawa Pawin, Tainting Yine, Lunga Ganari Ma, Didagan Rine, Pubon Lusambu, Pisco Puegu, Puezi Geraba, Namanangama Layabi, Englisa, Tinjapi me, Pisco Sina Winaniha, Akakari Shibi me, Didagan, Taiwan Negu, Winyapu, Sendin Pinne Jababi. Yeah, I think the volunteers have different motivations, but generally, Sidna Wuntan Longan Rima, we yang ta Wuntan Song Jame, American Nangan Taru ye can you tet wiga, yang net yam pin jamau. Daiwem ni le yin jemuku, lila chin a six and dane, a kuni bait in a six wigaro to do web to lame. Biro, do ye do it jungu, now we be lame lo yung jivare. Pisco say now in any harm, you might be my look any jay. အခက်အခဲမရှိအောင်မြန်မာစကားကိုသင်ခဲ့ကြရတယ်လို့မတူညီတဲ့အစားအသောက်တွေနဲ့ကွဲပြားတဲ့လူနေမှုပုံစံတွေကိုလည်းထိတွေ့လေ့လာခဲ့ကြပါတယ်။သူတို့တွေဟာမြန်မာအစိုးရရဲ့ဖိတ်ကြားမှုကြောင့်ပညာရေးဝန်ကြီးဌာနရဲ့အင်္ဂလိပ်စာသင်ကြားမှုလုပ်ငန်းတွေကိုအရေးသွေးမိအောင်လာရောက်ကူညီပေးကြတာဖြစ်ပါတယ်။လက်ရှိမှာတော့သူတို့ဆီလွတ်တဲ့အင်အားဆန်ကားရွာဆိုလို့ရှိရင်ရန်ကုန်တိုင်းဒေသကြီးနဲ
ပါတယ်ဒီလိုလှုပ်ချင်းအဖြစ်သူတို့ကနိုင်ငံတကာအတွေ့အကြုံရနေတယ်မြန်မာနိုင်ငံဆရာဆရာမများတွေကလည်းဒီဘာသာစကားကိုကိုယ်တိုင်ပြောတဲ့နိုင်ငံလာတဲ့ဆရာဆရာမတွေနေနေအတူလက်တွဲလုပ်ကြရတဲ့အတွက် English language teaching မှာအများကြီးအထောက်အကူပြုမယ်လို့ဆရာကြီးမြင်ပါတယ်အင်ပန်တန်ကောင်းမွန်တဲ့အစီအစဉ်ပါကျမကတော့လေဟိုဘယ်လိုပြောမလဲအဲ့လိုရောက်ရှိလာတဲ့အတွက်ကျောင်းအတွက်လည်းဂုဏ်ယူတယ်အရင်လည်းကတော့ဆရာဆရာမတွေရောဟိုကျောင်းသားတွေရောဟိုဘယ်လိုပြောမလဲတိုးတက်ဒီအင်္ဂလိပ်စာစွမ်းရည်တွေတိုးတက်ဖွံ့ဖြိုးလာမယ်လို့ကျမညှော်လဲညှော်လင့်မိတယ်နောက်တော့ယုံလဲယုံကြည်တယ်ဘာပဲပြောပြောတကယ် foreigner နဲ့သူတို့နေရတဲ့အခါကျရင်ပြောရဲဆိုရဲရှိလာမယ်ပေါ့အဲ့လိုမျိုးယုံကြည်ပါတယ်လက်ရှိအမေရိကန်နိုင်ငံသား23,500ကျော်တာဝန်ထမ်းဆောင်နေတဲ့ Peace Corps ဖွဲ့ဟာမြန်မာနိုင်ငံကို142နိုင်ငံမြောက်အဖြစ်လာရောက်ကူညီပေးတာပါ။အခုဆိုရင် Peace Corps အဖွဲ့ကစေနာဝန်ထမ်း15ယောက်ဟာရန်ကုန်နဲ့ပဲခူးမှာရှိတဲ့အခြေခံပညာအထက်တန်းကျောင်းနဲ့အလယ်တန်းကျောင်း15ကျောင်းမှာနှစ်နှစ်တိတိအင်္ဂလိပ်စာလာရောက်သင်ကြားပေးတော့မှာဖြစ်ပါတယ်။